มิงคลาญาจามาชินในปีรอมอลีเวตานีสลาบีราญงจามูอุซิธานามาณท่านัสลีกุเนออโตบาลาคนเยนีญาคนนายเจนทบเยนีมอลีเวตาตระเรมยาโกติมยาบาเมชินดิกะนิญญะนี6นายกวยเฉิงดัดถั่วยาชิเกเรเมียนซงปูเจียมยามาในปีรอมา35ดิกรีเซลเซียส95ดิกรีฟาเรนไฮต์ยางกงมิวมา36ดิกรีเซลเซียส98ดิกรีฟาเรนไฮต์เนมันดาเลมิวมา35ดิกรีเซลเซียส95ดิกรีฟาเรนไฮต์โตဖြစ်ကြပါတယ်အနောက်တောင်ဘက်သုံးလေးဆုပ်ခွာတဲ့အခြေအနေကတော့အနောက်တောင်ဘက်သုံးလေးဟာဘင်္ဂလားပင်လယ်ရောအရှေ့လယ်ပိုင်းနဲ့မြန်မာနိုင်ငံမြဝကျွန်းပေါ်ဒေသများမှာဆုပ်ခွာခဲ့ပြီးဖြစ်ပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်မှဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်းတင်းဖြစ်တော်နေပါတယ်။မြန်မာနိုင်ငံမှာကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးနဲ့အေရဝတီဒေသကြီးတို့မှာမိုးတိုင်နာများဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိုင်နာများရွေလျားရနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတက်ခတ်ခြင်းမိုးထင်ချုံခြင်းမိုးကြိုပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနိုင်ပါရန်အကြံပြုအပ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်တင်းတင်းဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်ော်အရှေ့မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်ော်တို့မှာမုတ်တုံလေးအားနေနေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာအတင်းတင်းရှိပါမယ်။လှိုင်းမြင့်မှာမြန်မာကန်ရယ်တစ်ချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ၃ပေမှ၆ပေကန်ရှိနိုင်ပါတယ်။မနက်ပြန်မွတ်တဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်နဲ့နေပြည်တော်တို့မှာနေရာနှံပြားစကန်ဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်ကချင်ပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနေစကန်ဒေသကြီးအောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းကယားပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချောင်းရပြီးမကွေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာကွက်ရွယ်မိုးကျနိုင်ပါတယ်နေပြည်တော်နဲ့ဤတော်ဝိုင်းမနက်ပြန်အတွက်မိုးလေဝသအခြေအနေခံမှန်းချက်မှာမိုးတင်းတင်းထင်ဆောင်ရပါမယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်နဲ့အနှိမ်ဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရံကမြနဲ့ဤတော်ဝိုင်းမနက်ပြန်အတွက်မိုးလေဝသအခြေအနေခံမှန်းချက်မှာတိမ်တင်းတင်းဖြစ်တော်မီနေရာကွက်ကြားမိုးနှင်းငယ်ထင်ဆောင်ရနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနှိမ်ဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတော်ဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချောင်းရပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနှိမ်ဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားနည်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။